အားလုံးမိမိကလာပါရှင်ကျွန်တော်ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဖန်တော်နဲ့ပွဲအတွက်ကျွန်တော်အဆင်သင့်ဖြစ်နေပါပြီမြန်မာတို့ရဲ့အချစ်တော်မမေဖိုင်တာကြီးအောင်လာအဆိုင်ကတော့ငါလာပိုင်းနဲ့မှာတရုတ်ဖိုင်တာဖန်တော်နဲ့ရှင်ပြန်ရမယ်ပွဲအတွက်အခုလိုပဲပွဲကြိုစကားဆိုလာခဲ့တာဖြစ်ပါတယ်ဝမ်ချက်မီရဲ့ရှေ့ကအမေရိကန်မှာကျင်းပမဲ့ကျွန်တော်ပါဝင်နေပြိုင်ပွဲကြီး
ပွဲအတွက်ကျွန်တော်ဆင်သင့်ဖြစ်နေပါပြီ။အွန်လိုင်းဆိုင်ဆိုပြီးတော့ပြောကြားခဲ့တာဖြစ်ပါတယ်။နောက်ဆက်ပေးခဲ့ကြသမျှအားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပေးပြီးတော့တသမျှတည်အောင်ဘေးနားကနေတိခေါင်းလေးကိုနှိပ်ခဲ့ပေးဖို့မမေ့ပါနဲ့ရှင်။